စနေသားသမီးမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာ2025ခုဒီဇင်ဘာလအတွက်ကံကြမ္မာကိုဖတ်ကြားပေးမှာဖြစ်ပါတယ်ဒီအချိန်မှာအထူးဂရုစိုက်ရပါမယ်တဘာဝဘေးအန္တရာယ်တွေလည်းကြုံတွေ့ရတတ်ပါတယ်သတိဝရိယရှိခြင်းကလွယ်ပြီးတခြားအရာတွေကမတတ်နိုင်ပါဘူးဒါကြောင့်မသိနားမလည်တဲ့သူတွေကိုဝေးဝေးရှောင်တာအကောင်းဆုံးပါပဲမိမိကိုတနည်းနည်းနဲ့ဒုက္ခပေးတတ်ပါတယ်ခင်ဗျာလွန်သွားမှလည်းပြင်မှန်ရတတ်ပါတယ်။ယောဂဝေဒနာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်။ဘာလို့ပဲစားစားရတာမရှိသလိုမျိုးဖြစ်နေပါလိမ့်မယ်။မိမိရဲ့ငွေကြေးတွေလည်းဆုံးပါတတ်ပါတယ်။အိမ်ကပစ္စည်းတွေရောင်းချရတဲ့အထိငွေကုန်စရာတွေပေါ်လာတတ်ပါတယ်ခင်ဗျာ။အမွေရတတ်ပါတယ်။ဒါပေမဲ့ဒီချိန်မှာယူရင်တော့အဖတ်မတင်တတ်ပါဘူး။အလုပ်ပြောင်းလို့စိတ်တွေလည်းပေါ်နေတတ်ပါတယ်။ပြောင်းရင်လည်းနောက်ပြောင်းတဲ့နေရာမှာလည်းဒုက္ခတွေ့တတ်တဲ့အချိန်ဖြစ်ပါတယ်။မိမိတစ်သက်လုံးဖုံးထားတဲ့ကိစ္စတွေဒီအချိန်မှာပေါ်ပေါက်လာတတ်ပါတယ်။ကိုယ်ဝန်ဆောင်တဲ့ရှိရင်တော့ဆေးရုံကိုပို့တာအကောင်းဆုံးပါပဲ။အိမ်မှာမွေးလို့ရှိရင်တော့ဒုက္ခတွေ့တတ်ပါတယ်။ဆွေမျိုးသားချင်းများလည်းဆုံးပါတတ်ပါတယ်ခင်ဗျာ။လူငယ်လူရွယ်များဒီအချိန်မှာမိမခိုးတာတင်နောက်လိုက်တာတွေလုပ်ရင်အမွေပြတ်သွားတတ်ပါတယ်။သွေးအားနည်းတဲ့ယောဂဖြစ်တတ်ပါတယ်။ပညာထူးရတတ်ပါတယ်။ပညာတစ်ခုခုသင်ရတာတင်နန်းတက်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဖျားဆင်းတို့တော့ရွှေစတာတွေဝင်ရောက်လာတတ်ပါတယ်ခင်ဗျာ။စိတ်ထောင်းကိုကြေဆိုသလိုဖြစ်နေပါလိမ့်မယ်။မိမိပိုင်တဲ့ငွေကြေးပစ္စည်းငွေကြေးတွေဆုံးပါတာမျိုးအကုန်ကြများနေတာမျိုးတွေကြုံတွေ့ရပါလိမ့်မယ်။ခါချေစတာတွေမှာမြစ်ချင်းနာချင်းဖြစ်တတ်ပါတယ်။မိမိလက်ရှိလုပ်နေတဲ့အလုပ်မှာမပြောပိုက်ဖဲနဲ့ရှိနေပါလိမ့်မယ်။အိမ်အောင်ရေးမှာလည်းညံတက်တဲ့ကာလဖြစ်ပါတယ်ခင်ဗျာ။ကံကောင်းစေတဲ့အယောင်ကတော့နှစ်ပြာရောင်ခရမ်းရောင်ဖြစ်ပါတယ်။ကံကောင်းစေတဲ့ကဏ္ဍမှာငါးကဏ္ဍခုံကဏ္ဍဖြစ်ပါတယ်။ကံစတာအញ្ញံခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရရှိလာစေဖို့အတွက်စနေနေ့မနေ့စောစောမှာအိမ်ဖျားမှာထောပတ်ထမင်းကတ်လို့ပြီးတော့ဆုတောင်းရပါတယ်ခင်ဗျာ။